မမဆုံးအနာသိန်းတုန်းကဆိုရင်1958လောက်ခိုးတုန်းကကျွန်တော်မော်မြိုင်ရောက်ပြီးပြီနိုင်ငံရေးကိုပြည်တော်စုလူငယ်နဲ့ခရိုင်ပြည်တော်စုလူငယ်သွေးမှုအနေနဲ့စတင်လောက်ကိုင်းတဲ့အချိန်ဖြစ်တယ်အဲ့ဒီချိန်တုန်းကဆိုရင်အာဏာရထားတဲ့ဖသပလတီမြဲဖသပလတာရှင်ဖသပလဆိုပြီးတော့နှုတ်တင်ဆွေငင်ကွဲခဲ့ကွဲခဲ့တဲ့အချိန်ခါကြတော့လွတ်တော်မှာနှုတ်တင်ရောဆွေငင်ရောလွတ်တော်ညီလာခံလုပ်ဖို့လွတ်တော်အမတ်တွေကိုကျွန်တော်တို့ဝိုင်းဆွဲခဲ့ကြတာပေါ့တိုင်ဆွဲခဲ့ကြတဲ့ခေကြတော့အဲ့ဒီချိန်မှာ58မှာဥနေဝင်းကပြီးတော့အာဏာသိမ်းတယ်သို့သောနိုင်ငံတော်အစိုးရအနေနဲ့ဥနုအနေနဲ့မမပြည်ကိုအာဏာသိမ်းတာမဖြစ်စေချင်ဘူးဆိုပြီးတော့ဥနုတို့ကလွတ်တော်အနေနဲ့ဦးနေဝင်းကိုလွှဲပြောင်းပေးတဲ့အခမ်းအနားတစ်ခုကိုလုပ်ခဲ့ပြီးတော့အဲ့ဒီ58ကအဲ့ဒီအာဏာမသိမ်းပါဘူးဦးနုကနေပြီးတော့လွှဲပေးတယ်ဆိုတဲ့နာမည်ဖြစ်အောင်ကဘာကိုသူတို့ကလွှဲခဲ့ဒါပထမအာဏာသိမ်းခြင်းကိုပြောပထမအာဏာသိမ်းခြင်းကိစ္စကကျွန်တော်တို့ဖာစပလအရှင်ကြီးမတဲ့တဲ့အတွက်သူတို့ဖြစ်ခဲ့ရတယ်60နှစ်ကြတော့58မှာဒီလိုဖြစ်ပြီးတဲ့အခါတော့60ခုနှစ်မှာထွေထွေရုပ်ောက်ပွဲကြီးတစ်ခုဖြစ်ခဲ့တယ်။အဲ့ဒီထွေထွေရုပ်ောက်ပွဲကြီးမှာဟာစာပလကလည်းအချောင်းပွဲကြီးဖြစ်တဲ့အချိန်ခါမှာတိုင်းရင်းသားလူမျိုးအသီးသီးတွေကနေပြီးတော့ကျွန်တော်တို့ပါတီတွေဖွဲ့ပြီးတော့ကျွန်တော်တို့ပါတီကျွန်တော်တို့ကလည်းပဲတာရှင်းမိုးမျိုးသားအဖွဲ့ပါတီရဲ့တော်တွင်းမှာလည်းနဲ့ကိုင်နေတဲ့မော်ပြည်သူတပ်ဦးရဲ့58လောက်မှာပဲလက်နဲ့နဲ့ဒီမှုစီလဲလှယ်ပြီးတော့ကျွန်တော်ပူပေါင်းပြီးတော့မိုးမျိုးသားအဖွဲ့ချုပ်တခုကိုဖွဲ့ပြီးတော့ကျွန်တော်တို့ကလှုပ်ရှားပြီးတော့นี่ด้อมมาเว้ยวงจีจกอุนุก็ณีพี่တော့ลาแม่60นครุเนี่ยออกุละมาปาลีมามาหมอนเยยาวงจีเนี่ยตาวงเตียะฤเยแผ่สิบงโยเยซวยพี่တော့ဒီมาเป้โบเราတို့เยနေได้ซวยซวยมา1960เนี่ยมาร์ชลา2เยนี่มาอุณีวินข้องถองพี่တော့ဒုတိယကျိအာဏာသိမ်းတာကိုကျွန်တော်တို့မေးရဒီအာဏာသိမ်းပွဲကအာဏာသိမ်းတဲ့ဦးနေဝင်းခေါင်းဆောင်တော်ဆွေအစိုးရကဘာကိုအကြောင်းပြတယ်လဲဆိုတော့အဲ့ဟူတော့ကတိုင်းသားတွေစုပေါင်းပြီးတော့48ခုနှစ်ကဘုကျော်အောင်ဆန်းပြောထားတဲ့ဖက်ဒရယ်ပြည်တော်စုမမနိုင်ငံရရှိဖို့လုပ်တဲ့ချိန်ခါမှာအောင်ဆန်းကလိုချင်တဲ့ဖက်ဒရယ်ကိစ္စကိုကချင်ရရှားရချင်းရပင်လုံးမှာတိုင်ပင်ထားတဲ့ပင်လယ်ဝက်ညီလာခံဖက်ဒရယ်ပြည်တော်စုကိစ္စတိုင်သာရှမ်းနဲ့မွန်စသည်ဖြင့်ရခိုင်တွေဟာတောင်ကြီးညီလာခံကိုလှုပ်ပြီးတော့တောင်ကြီးညီလာခံရဲ့ဖရေကိစ္စကိုဦးနေဝင်းကအာဏာသိမ်းရင်ဖြစ်ရပါတယ်လို့တိုင်းပြည်ကကြေညာခပ်ပြောဒုတိယကြိမ်တိုင်းပြည်ကြေညာဟိုအာဏာသိမ်းရင်ဖြစ်တယ်60နှစ်မှာအာဏာသိမ်းတယ်63 64လောက်မှာမြမဆိုရှင်လေးလမ်းစဉ်ပါတီဆိုပြီးတော့နဝတာအစိုးရကနေပြီးတော့လမ်းစဉ်ပါတီအစိုးရအနေနဲ့တော်ဝင်ဆက်လက်တော်ဝင်ယူသွားမယ်ဆိုပြီးတော့မြမဆိုရှယ်လစ်လမ်းစဉ်ပါတီအနေနဲ့ဆိုရှယ်လစ်စနစ်ကိုသူတို့ထူထောင်မယ်ယုံကြည်ရင်လက်ခံကြပါဆိုပြီးတော့အဲ့ဒါက60နှစ်အနာသိင်းရင်
ဆိုရှင်လေးစနစ်ရဲ့မြမဆွေလမ်းစဉ်ပါတီရဲ့စနစ်ကရွေးကောက်ပွဲရဲ့ရှိပါရဲ့သို့တော့ပါတီဝင်တဲ့လူအရန်ပါတီဝင်လောက်ပါတီစိတ်သွေးမှုလောက်မဲထည့်ပြီးတော့အဲ့ဒါကကျွန်တော်တို့သူတို့ရဲ့ဒီမိုကရေစီဆိုပြီးတော့သူတို့လောက်ပြီးတော့ဆိုရှင်လေးစနစ်မြမဆိုရင်လမ်းစဉ်ပါတီနဲ့အုပ်ချုပ်မယ်ဆိုပြီးတော့အဲ့လောက်မှာ60နဲ့60နဲ့4 64မှာတော်လိုက်ဆွေးရနေပြီးတော့လမ်းစဉ်ပါတီဆွေးရဆိုပြီးတော့ဖွဲ့စည်းခဲ့တယ်ကျွန်တော်တို့လည်းပါပါတယ်ကျွန်တော်တော့မကြပါဘူးခဏ3နှစ်လောက်လုပ်ပြီးတော့ကျွန်တော်ထွက်လိုက်ရပါတယ်88ရေရဘုံကိစ္စနဲ့ပတ်သက်ပြီးတော့60နှစ်ကအာဏာသိမ်းထားတဲ့အချိန်ကနေပြီးတော့လမ်းစဉ်ပါတီရဲ့တဘောရရေးရာတိုင်းပြည်ကိုအုပ်ချုပ်တဲ့နေရာမှာကမ္ဘာမှာရှိတဲ့နိုင်ငံအသီးသီးနဲ့ကျွန်တော်တို့အဆက်အသွယ်ဖြတ်ပြီးတော့ဆိုရှယ်လစ်စ်ရဲ့ထူထောင်မယ်ဆိုပြီးတော့စီးပွားရေးရတော့၎င်းနိုင်ငံရေးရတော့၎င်းဆက်သွယ်မှုမရှိဘဲနဲ့လောက်ကင်လာတဲ့အခါကျတော့ဘာပြဿနာရှိတော့စီးပွားရေးကလည်းပြည်သူပိုင်စီးပွားရေးစနစ်နိုင်ငံရေးကလည်းဆိုရှယ်လစ်စ်စနစ်ဆိုတော့ပြည်သူတရလုံးနဲ့ကျောင်းသားတွေဟာအစအောင်ကြွလာတဲ့ခါကြတော့မှနောက်ဆုံးမှကျွန်တော်တို့88ဆိုတာဗမာပြည်မှာဟာကဘာကပါတိတ်လောက်တဲ့ကျွန်တော်တို့တို့ရေးဆိုတဲ့ပြဿနာကြီးဖြစ်လာတဲ့ခါကြတော့တော်တော်လည်းစိတ်မကောင်းเสียတခါတိုင်းပြည်မှာပြည်သူတွေဟာတိုင်းပြည်အသီးသီးကိုရောက်ပြီးတော့တချင်းအောင်ရှိသေးတယ်ဆိုလိုက်တယ်ဤတချင်းကိုပါညာဆိုလိုက်တဲ့ခါကျတော့အခုထိကျွန်တော်တို့စိတ်မကောင်းပါဘူး88အနာသိမ့်ပြီးနောက်ပိုင်းမှာဘိုလ်ချုပ်စောမောင်ခေါင်းဆောင်တဲ့အာသာသိမ့်ခေါင်းဆောင်ဟာအာသာသိမ့်ပြီးတဲ့အချိန်လေးလောက်မှာပဲပြောဆိုတဲ့မိခွန်းကခဏထိမထွက်သေးပါဘူးကျွန်တော်တို့ဒီတိုင်းပြည်ရွယွင်းတဲ့အတွက်ဒီအာဏာကိုယူရင်းချစ်ပဲတမတော်ဒီတိုင်းပြည်ရဲ့ယူရွေးလာတဲ့အခါကိုအချိန်မရွေးတာဝန်ယူပြီးတော့ကူညီမယ်ဆိုရှိတယ်။ဟောက်ဒီတို့အာဏာသိမ်းတဲ့ပြီးတဲ့နောက်ပိုင်းမကြခင်ကျွန်တော်တို့ခါတိုင်းပြည်ကိုပြန်လဲဟိုရင်းပြီးတော့စီယုံရေးလုပ်ပြီးတော့စစ်တပ်ဒီတန်လျာကိုပြာမယ်ဆိုပြီးတော့ဘိုလ်ချုပ်ကြီးစောမောင်ပြောထားတာကခဏိထိကျွန်တော်မမေ့ပါဘူးလာကုံတရက်နေ့လောက်မှရန်ကုန်အရောက်မှအခုဒီလိုအာနာသိမ့်တဲ့ပွဲကြီးဖြစ်တယ်ဆိုတာတာတော်ကြီးပေါ့သို့တော်အာနာသိမ့်တာလို့ပြောရင်လည်းရတယ်မရဘူးကြော်လေတရင်းစာမှာကျွန်တော်တွေ့သလောက်ဆိုတာတနည်းအသွေးမှာဒီအာနာကိုယူပြီးတော့ကကယူပြီးတော့လက်ရှိအန်လီအစိုးရရဲ့ရန်တရားကြီးကိုဖျက်ပြီးတဲ့ခါကျတော့သူတို့တနည်းလှုပ်ပြီးတော့ပြေးပြင်ပြီးတဲ့ခါကျတော့မှတိုင်းကြီးကိုပြန်လဲသူတော်ရေးရေကောက်ပွဲအစ်စ်လှုပ်မယ်ဆိုပြီးတော့ဒီနေ့သတင်းစာကြေးမုံပဲဒီတိုင်းကျွန်တော်တို့မြင်ရတယ်ပေါ့ကျွန်တော်တွေ့ရတယ်ပထမသိင်းချင်းဒုတိယသိင်းချင်းတတိယသိင်းချင်းဆိုတော့စိုးရိမ်စိုးရိမ်ရင်းနဲ့အနာသိင်းတဲ့အတွက်သောမွေဖြစ်မလားကောင်းမွေဖြစ်မလားဆိုတော့ကျွန်တော်မပြောနိုင်ဘူးကျွန်တော်တို့အနေနဲ့ဘာပဲပြောပြောဒီလိုအာဏာသိမ်းရင်ယူရင်းဆိုတာတော့မကောင်းပါဘူးဒုံမုတ်လှုပ်ပြီးတဲ့အခါကျတော့ပဲပထမသိမ်းရင်ဒုတိယသိမ်းရင်တတိယသုတ်တသိမ်းရင်ဆိုတဲ့ဒီသိမ်းရင်၄မျိုးမှာကျွန်တော်တို့အရေးရှိစနစ်ဆိုရှယ်လစ်စနစ်ဒီမိုကရေစီစနစ်ဖယ်ရယ်စနစ်ဆိုရဟအကောင်းဆုံးဖယ်ရယ်စနစ်ကိုဆောင်ရွက်ပေးပါဆောင်ရွက်နိုင်ပါစေလို့လူကြီးအနေနဲ့ဆန္ဒပြုအပ်ပါတယ်ခင်ဗျာ